celebrate the year, this way. The young song, Suro, Morisaki Winga, CCM Mooney, ne, Tisabi, ne, Variety Show.どうじゃよ、これ。ディーシーでも、2パーウィン、恐竜、ティーサー、ピーマーロー。スロー、リバカウィン。ゲームオピオシンジャーリー、ティーサー、ピーメ、ユシノ、ジャイノ、ギン。ジャパンナイゲーマー、ソーカー、恐竜、イブウェイ、クリスマリー、パーウィン、恐竜、ティーサー、ピーハバレー。ティーパーウィン、ティーサー、ピーハバレー。ティーメディー。ティーディリバーアーティティーサビメスペシャルゲストアイリスシマビメキバイケサバビクリアウィンショータイD シーズンをシャバマスウェイワラカウスウェイマーアティガクニーバンボービータバレシャバマスウェイワラカウスウェイဤစီစဉ်ကိုကိုစပွန်ဆာအဖြစ် L'Oréal Paris မှအကူအညီပံ့ပိုးပေးထားပါတယ် Well, I want it! ဆွေဝါလာခဆွေဒူဂရနမဘူရင်တင့်ကလေးလုံကြုံမှုအတွက်အရေးသွေးယုံကြည်စိတ်ချမှုရရှိရန်တင့်သက်တော်စစ်ဆေးမှုအခရာကိုပြုလုပ်ထားပါတယ်ဒူဂရပုံမှန်ပြည်သူအောင်ရယူလိုက်ပါ L'Oréal Paris Matt Addiction ပုံစံအသစ်နဲ့ Colorage Matt McKinney ဆိုးလို့ကောင်းဆုံးဆွေရလွယ်ဆုံးအားလုံးချမ်းမှာထင်ရှားတဲ့လှတော့Matt Addiction, L'Oréal Paris. အားလုံးနဲ့ထိုက်တန်ဆုံးပါ Win Showtime. အားလုံးပဲကိုပါလာမယ်ကျွန်တော်လည်းစဉ်းစားမယ် Win Showtime. တန်ရှင်းလေးနည်းနည်းလုပ်မယ်တန်ရှင်းလေးနည်းနည်းလုပ်ပြသည်ဟဲ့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 ဒါမှကျွန်တော်အေးဆောဆောပြန်ရမှာလေအဲ့ကြောင့်လေပါဟာမဟုတ်ဘူးလေခင်ဗျာဒါကျွန်တော်အခုသုံးနေလေခင်ဗျာဒီနေရာဟာမဟုတ်ဘူးလေကျွန်တော်အေးဆောဆောပြန်မှာဖြစ်ဘာလို့အေးကမိမစောင်းနေဒါဦးလေးအပိုင်းလေခင်ဗျာဟုတ်ကျွန်တော်ပြောတာကျွန်တော်ဒါဒီနေရာသုံးနေလို့မရှိသေးတဲ့တော့ပွဲလည်းမဆတဲ့ဘူးခင်ဗျာအခုမှအခုကျွန်တော်လုံးမဖြစ်ပဲဘာလို့ဆိုအေးကမိမဟိုအခုတော့စားနေတော့ဟုတ်ပြီပါစားနေအခုလေးခမင်းနေမှာစားနေတော့ပြီကျွန်တော်ပြန်တော့ချက်ကြည့်ရမယ်ခဏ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 ဦးလေးခဏခဏဒါကဦးလေးရဲ့အပိုင်းเนาะကျွန်တော်တို့ကရိုက်ကွန်းလည်းမစားသေးဘူးဘာလည်းမစားသေးဘူးတို့ဒီနေရာသုံးနေတယ်ဒီနေရာလုံးဝမရှင်းပါနဲ့ဟိုတန်းရှင်းမလုပ်ပါနဲ့ဟုတ်ဟုတ်เนาะအိုအခုနားနဲ့လုပ်ပြီးတော့ဟုတ်နားလေပါဒါပေမဲ့အခုချက်တာဟုတ်စတော့မစတော့အခုကျွန်တော်သုံးနေလိမ့်မယ်ဒီညာဟုတ်ဟုတ်ဟုတ်တော့ဆိုတော့မလုပ်ပါနဲ့တော့ဟုတ်ဟုတ်ပြန်ထားထားပါဦးပြန်ထားဆုပ်ပြတ်တယ်ရရပါလေစီတော့လည်းလုပ်ပြီးရဝယ်လုံးနေဆိုလည်းမလုပ်ပါဘူးနည်းနည်းလေးတော့လုပ်ပါလိမ့်မယ်နော်စီရနာစီရနာWin Showtime! Win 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 Showtime!哦จองเปียวนานเลยอะกูไม่รู้ป่ะเนี่ยอีเนี่ยต้องเลยดิโอ้โหหมดเลยโอ้โหโอ้โห
ဒီလိုနာကြီးလို့ဒီလိုလို့ဟုတ်တယ်ဖိတ်ထားဖိတ်တယ်နာကြီးလားလို့မေးကြည့်နာကြီးလေတိရခုနပြောပြီးနေတယ်ကွာသူဒီညာတော့မလုပ်ပါနဲ့နော်လုံရတယ်ဘောခဏထွက်သွားပါခင်ဗျာလေ့ကျင့်နေတယ်ဝင်းစတ်အဲအင်စလိုမဲနော်မိုးဆက်ကြီးဝင်ဖြစ်ပါလေခင်ဗျာမိုးဆက်ကြီးဝင်ဒီပါဒီပါမိုးဆက်ကြီးဝင်ပါခင်ဗျာကျွန်တော်တို့ကဒီပါလို့နော်ဟောဒီဟာလေးဖတ်ကြည့်မနေဘူးလို့ကြည့်တာစတော့ဝင်းနော်မိုးရောပေါ့တော့ပေါ့တာလေအဲပြောညာနေပြစားခုနကကိုရဟမ်ဘာလုပ်နေလဲ။အော်ဒီကလေးအပေါ်မြောက်ကြည့်။အဲတို့ညာလေး။ဝင်ကျွန်တော်ပြောမယ်ခင်ဗျာ။ဟမ်ကျွန်တော်ဒီညာတုံးနေတယ်ပြီးတော့ကျွန်တော်လေ့ကျင့်တယ်ခန့်ရချင်ရိုက်ခွေးရစားတော့။နော်အဲ့တော့ကျွန်တော်တို့အခုဘယ်တော့မလဲစိတ်ကခေါ်လို့စားရမယ်။ဘယ်စတယ်လိုက်။ဘာမလုပ်လဲ။တော့ရ We should die. I'm worry dying. Baby. မင်္ဂလာခင်ဗျာ win show time အချို့ဆိုပါတယ်ခင်ဗျာကျွန်တော်ကတော့ MC လုပ်မဲ့ Morisaki win ပါခင်ဗျာမင်္ဂလာပါရှင်ကျွန်မကတော့ဒီ season လေးမှာပါဝင်ကူညီမဲ့ supporting MC Rebecca win ဖြစ်ပါတယ်ပြီးတော့ဒီဘက်ကတော့ခင်ဗျာကျွန်မရဲ့အဖွဲ့ Prismax ဖြစ်ပါတယ်ခင်ဗျာဆေးနော်မင်္ဂလာဝင်းဒီနေ့ season လေးကိုဘယ်လိုတင်ဆက်သွားမလဲဆိုတာပရိသတ်တွေသိအောင်လို့မိတ်ဆက်ပေးပါအောင်ပြောပြမှာပေါ့မာဒီ season လေးကတော့ခင်ဗျာပြောမယ်ဆိုလို့ရှင်ကျွန်တော် music live show လည်းအများကြီးပါမယ်ပြီးတော့ဟို special guest တွေပါခေါ်ပြီးတော့အားလုံးသူစကားပြောကြမယ်ပြီးလို့ရှင်ကျွန်တော်ဟိုသွားပြီးတော့ရိုက်ကူးလာတဲ့ဘယ်လိုမလဲ video လေးတွေကိုအားလုံးသူကြည့်ကြမယ်ပြောမယ်ဆိုလို့ရှင်လူကြီးလူငယ်မရွေးဘဲနဲ့အားလုံးကပျော်ရွှင်နိုင်တဲ့ဟိုမြန်မာအိမ်မှာပထမအဆုံးဆက်လုပ်တဲ့စစ်မှန်တဲ့ variety show ဖြစ်ပါတယ်ခင်ဗျာဝင်းပြောပုံရဆိုအမအရန်မဲ့စိတ်လှုပ်ရှားလာပြီဝင်းရဲ့စကားရဆိုတော့အရန်စိတ်တွေခုန်လာပြီပေါ့နော်စိတ်ခုန်လာဆိုတော့ကြွအောင်ကြွနေတယ်ဟုတ်ပါပြီဒါဆိုရင်ဒီနေ့စီစဉ်လေးကိုအားလုံးပြပြရှွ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 
wins showtime. ခုချိန်မှာတော့ဒီနေ့အတွက်အထူးဖိတ်ကြားထားတဲ့ဧည့်သည်တို့ကိုဖိတ်ခေါ်ချင်ပါသေး။ဟုတ်ကဲ့ခင်ဗျာ။ Iron စင်မာမြင့်ကိုဖိတ်ခေါ်ပါရရှင်။မင်္ဂလာပါခင်ဗျာအမချိုးဆိုပါလေခင်ဗျာမင်္ဂလာပါရှင်မင်္ဂလာပါအိုင်ရင်မတွေ့တာကြာပြီပိုလာလာတယ်ကျေးဇူးတင်ပါတယ်အခုလောလာရပါမယ်ပေးရကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ဟာမထိုင်ပါခင်ဗျာဟုတ်ကဲ့ရှင်ဟုတ်ကဲ့ပါခင်ဗျာခဏလေးတော့ကျွန်တော်မြင်မှုလူတယောက်ရှိတယ်ခင်ဗျာကျွန်တော်ဘယ်တော့မှမတွေ့ရဘူးဟိုရဲ့ခုနကျွန်တော် backstage မှာခင်ဗျာဟုတ်ကဲ့တန်ရှင်းလာတော့ပြင်လာအော်မဟုတ်ပါခင်ဗျာအဲ့ဒါကျွန်တော်ပါကြည့်ပါကျွန်တော်အဲ့တော့တူလို့လားအဲတူလို့ဖြစ်ပါလိမ့်မယ်ကျွန်တော်ကဟိုဒီကအဲအရင်ရဲ့ပုံစံပါပုံစံလဲပုံစံဟိုဟာကိုရန်တော်ပါအော်ကိုရန်တော်လားခင်ဗျာကိုရန်တော်ပါခင်ဗျာဒီနေ့ကျွန်တော်တို့အဲကုညီပါဝင်ပေးမယ်အဲဦးအရိုင်းပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးပါခင်ဗျာဦးရင်ဒီနေ့ရတော့ခင်ဗျာကျွန်တော်တို့နဲ့အတူဒီ Wings Showtime ကိုအတူတူပျော်ပျော်ရွှင်ရွှင်နဲ့အတူလုပ်ကြရအောင်နော်ဟုတ်ကဲ့ပါအတူတူလုပ်ချင်ပါသေးတယ်စိတ်တခုနေလားခင်ဗျာစိတ်တမြောက်နေတာစိတ်တမြောက်နေတာမြောက်ဘူးမင်းမကောက်အပေါ်ပါရောက်သွားတယ်မြောက်သွားတာပေါ့ဝင်းဟိုလေးအဲ့လိုမျိုးအနီးကပ်မြင်လိုက်တဲ့ခါမှာရှင်းနေခုန်တာပေါ့ကဲပြောကုန်ပြီမလုပ်ချင်ဘူးခမလေးခင်ဗျာကျွန်တော်မလုပ်တော့ဘူးခင်ဗျာ
ဟိုကျွန်တော်ပြောမယ်ဟိုဒီကကျွန်တော်မြန်မာပြည်လာတော့ခင်ဗျာပြောမယ်ဆိုရှင်ကျွန်တော်မြန်မာပြည်မှာမွေးတယ်ဒါပေမဲ့ဂျပန်မှာဆင်းနေတာတဲ့ဂျပန်ပြည်ကျွန်တော်ရောက်ပါတယ်ခင်ဗျာဆိုတော့မြန်မာပြည်မှာတဝက်ဂျပန်မှာပို့ပြီးတော့ကြာသွားတာပေါ့နော်ကျွန်တော်လည်းမြန်မာပြည်အကြောင်းတွေပို့ပြီးတော့သိရှင်တယ်ပြီးတော့ကျွန်တော်အဖွဲ့ Christmas အဖွဲ့ကိုလည်းခင်ဗျာမြန်မာပြည်အကြောင်းပို့ပြီးသိရှင်တယ်အဲ့တော့ကျွန်တော်တို့ကိုပြောမယ်ဆိုရှင်မြန်မာပြည်ရဲ့နေရာလေးတွေကိုသွားပြီးတော့ရိုက်ခွေးလေးလုတ်ခဟိုလုတ်ခဲ့တဲ့ဗီဒီယိုလေးတွေရှိတယ်ခင်ဗျာမှာအဲ့တော့ロケ行ったよね俺ら行きましたねそう本当ロケ行った感想言っていいですかあ言ってくださいはいミャンマー語の発音ってなんかちょっとした発音の違いで全く伝わんねんだなっていう教えてもらったやつあるじゃんチェーズバーあとあ忘れた忘れちゃちゃんちゃんバレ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 もうやんまいってやんまいて。もうとろメマズガを点ねえかみゃく。でもそれメマーって言うのさ、ほう、アタンドがやんかったもんの、ジャパンドが。あ、オッケー。あらとぴょぴゃんかみゃ。ね、大ちゃん。そうですね。そうですね。ゆうちゃんはと。僕はもともとミャンマー語をまあまあ喋れるので、正直そこまでその壁というのはなかった認識ではありまして。あ、そうなんですか。မြန်မာစကားကြွားမိတာတဲ့ဆိုတော့ဟိုပြောမစလို့ရှင်ဟိုဘေးကနှစ်ယောက်နဲ့မတူဘူးပေါ့နော်ကျွန်တော်လိုမျိုးမြန်မာစကားနဲ့နားလည်တယ်ဆိုတော့အမဟိုဘယ်လိုမလဲအခက်ခဲဘာမှမရှိဘူးလို့သူကပြောနေခင်ဗျာじゃあちょっとミャンマー語で挨拶してもらっていいですかちょっと名前ゆうきばくみゃかじかじかじ Thank you love you guysすごいね。一気にミャンマー人よ。めっちゃ拍手来たね。メガラバ。この後やりづらいよ、つばちゃん。メガラバ。キャンピーだよな、メガラバ。キャンピー。発音うまって。なんだろう、僕趣味で写真を撮るのが好きなんですけど。じゃあその写真撮っていいですか？言えるの今。言えるよ。ちょ、言ってじゃあ。じゃあ、アイリンさんに言ってもらっていいじゃん。メガラバ、キミャン。メガラバ、シン。ダッポンやろ、ヤバ。じゃあもうすごいすごいあらを言うたらかみゃちょろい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 မြန်မာပြည်သားဆိုတာကပြောမှဆိုရှင်အရန်ရင်ကြီးတယ်ပြီးတော့မြန်မာချမင်းဟင်းเนี่ยအရန်ကောင်းတယ်ကျွန်တော်အကြိုက်ဆုံးကတော့အုံနုခေါဆွေအကြိုက်ဆုံးပဲဟုတ်ပါတယ်ခင်ဗျအုံနုခေါဆွေအရန်ကြိုက်တယ်ပြီးတော့မြန်မာကောင်မလေးတွေချော့တယ်ခင်ဗျဝေးဒီချက်ကအရန်ရင်ကြီးတယ်ခင်ဗျာဆောင်းဝေးတယ်ဖြစ်တယ်ဘယ်လောက်တည်သွားပြီကဲကျွန်တော်တို့ဗီဒီယိုလေးကိုပြပါမယ်ခင်ဗျဗီဒီယိုဝင်းအားလုံးမင်္ဂလာပါခင်ဗျာ။ကျွန်တော်တို့အခုမြန်မာပြည်အမြန်မာမြို့ရန်ကုန်မြို့လေကောင်မှာကျွန်တော်ရောက်နေပါတယ်ခင်ဗျာ။ဆုတောင်းရရှိတဲ့ဘာလို့ဒီလိုလာလဲဆိုတော့ကျွန်တော်တို့ Christmas အဖွဲ့ member ကိုဟိုမြန်မာပြည်ကိုရန်ကုန်ကိုပို့ပြီးသိစေချင်တဲ့အတွက်သူတို့ဘယ်လိုလုပ်မလဲခင်ဗျာ။မြန်မာစကားလေးတင်ပေးပြီးတော့ဘာညာလုံးလို့ရအောင်ဆိုပြီးတော့ကျွန်တော် challenge game လေးတစ်ခုကျွန်တော်စီစဉ်ထားပါတယ်ခင်ဗျာ။အဲ့ဒါလေးကိုသူတို့ကျွန်တော်ကျွန်တော်ဆက်ရှင်းပြလိုက်အောင်မယ်နော်။ Okay? はいどうぞ皆さん。はい、いや全然何言ってるか分かんないから、なんすかすげえ芸人さんみたいなノリ。いやいや、そうそう、おかしいでしょ。せっかくミャンマー来てさ、遊ぼうっつうのにさ、こんな朝から呼ぶのやめてくんない？いや朝から行かないとミャンマーの良さ伝わらないからね。でもミャンマーもっと楽しみたいでしょ。もちろんもちろん、もっと知りたいでしょ。知らないことだらけですから。だから今日はちょっとしたミッションを皆さんにちょっと与えたいと思います。それは別に命をかけなくて大丈夫です。そんなに過酷じゃない。あるものをまあジャンルごとに分かれてるものをちょっと買ってきてもらいます。みんなに買い物ですか？買い物です。だけ？そうです。買いに行くだけって思うじゃん。余裕だけど誰も助けません。あ、余裕余裕余裕。自分一人で、いや、それ物をミャンマー語で説明して買うんだよ。無理。ミッション1大企業でチームソーリーサーを買いまめマオゾン、ジョネメンバー大ちゃんをキッチンプソーと買いまめ。いや、チームソー、ジョネマネ。いや、キッチンガチン、ガチン、ガチン。ムカソー、バソー、バソー、バソー。パッパッパッパ、バソー、バソー。そう、キッチンプソー、キッチンプソー。
Christmas memory ye Myanmar gi chang thi pho mission program sat tin lai par bi no. Mingla ma. Chin chin paso wei jin de. Hey thank you. Ai lo phi ya no, ka chim sou ya ma la. Oi si so de. Chin paso wei. Chin paso wei jin de. Wei jin de.チンパソウェイジンで。え、たまに蝶々にあやいべ、メイチライパオ。しえ、とと、てとちら。チンパソウ。ノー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 。あ、ウェア、ウェイジンで。ウェアジンで。あ。はあ、ソロトゥビ。ありました。เกติชาแล้วเวอจุเลจานิอุเมเฮ้ยโหกูเนี่ยเราจะลงจะเลยก็แล้วกูน่ะคุจิคุจิอะคุจิโนโมโดะไหนเฮ้ยๆปะซูเนี่ยคลีไอ้หนีไล่แกทีนี่ล่ะน่าก็ไม่ทีนอูเนาะคุมาคุมาตามไปจิไล่ป่าวเนี่ยจิคุจิปะซูraging day barbare barbare eh wo jong sou xin wo jong ji wo jong ji thank you teacher no wo jong ji mingla ga chin kachin paso raging day kachin yeah paso waiting yes barbare barbare幾把錢?對,幾把,對,幾把錢。Okay, 謝謝吧。Thank you. 謝謝。沒,沒有對比表你也保你。チンパソー。あるんですか?あるんですか?おお、すげえすげえすげえ大丈夫。チンパソーですよ、チンパソー。あ、チンパソー?あ、はい。ファイナルアンサーですか?だって、お姉さんは確かに。クチンパソって言った言った言った、え、確かに言ったよ、え、クチンパソ、あ、もう OK、ファイナルアンサー、これがクチンパソです。ウィー、ミッションはアワショがピピバオ正解。おお、いやいやいや、ゲットしたね、来ましたね、来ましたね、すごい。わー、お姉さん、長かったんだ。チェフバーチェフバー田中田中、チュン、ブレイクミッションはクリア、アミザピソンザーギー。ダイちゃんへ、ミッションはアミワビスロー、ナムシンチク、バジマンや。ミッションチューニネ、スバサコ、ペネディタウェイタイマメ。ペネディ、ペネディ、はい、おかしい。全然違う。ペイン、ペイン、ネ、ネ、ディ、ディ、ペネディ、ペネディ、マレ、トマレ。トマレはどこですか?あ、どこですか?ウェイジンで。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 そう。ペイネディってフルーツだね。フルーツ、そうそう。ペイネディ。はい。オッケー。じゃあ、行ってらっしゃい。行ってらっしゃい。頑張ってー。行くぞ!どうなのかみゃ。ペイネディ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 。ウェイジンで。ウェイジンで。ペイン。頑張れ。ちょっと発音が違う。まあ、チェズだよ。チェズだ。全然違うんだよ。これで伝わらないのよ。そう。ペイネディ。ペイネディ。ウェイジンで。ウェイジンで。ウェイジンで。ペイネディ。まあ、フルーツっていうもの自体はやっぱ分かってるから、その八百屋さんとかがこういっぱいあるストリートに行けば、出会える可能性は高いよね。いくら、バチネ。
今は、ペイン、ペイン、ネディ。ペイン、ネディ。ペイン、ペイン、ペイン、ネディ。ペンディ、ペイン、ペイン、ネディ。ウェ、ウェ、ウェジで、ペイン、ネディ。ペイン、ペイン、ペイン、ネディ。ペイン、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 ネディ。Pain is it? Food, food, food. Is it food? Food. Mango. Not mango. Not mango today. But I'm looking for Beijing day. Beijing day. Pain lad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 y. Pain. Pain lady. Pain lady. Pain lady. Myanmar. Myanmar. Myanmar food. Pain lady.你知道吧？拼拼你的，拼你的，拼拼你的，嗯，拼你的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 ，啊，加布，呀呀呀，加布加布，拼你的，拼你的，拼你的，微微型的，微微型的，拼你的，啊，哇，这还酷酷吗？嗯，还酷，加布，加布，你妈的，拼你的，拼你的，来得 ，Thank you， 谢谢吧，这还酷，嗯嗯。ここばかんよらいがろ、ディナーリドワイベン。へへ、あ、なびょうディサインね。ペネディやばまら。みなばきめや。みなば。あ、ペネディ。ペネディ、メジで。ペネディ。へへ、でけいわらまろら。へへ、パラびょうにゃんびょうねわいらいび。ペイネディー。おもいね、リーベルだ、リーベルだ、ロミシンアンフィオビバウィン。ペイネディーモグラ、オンディーベルだ。ミシンドジャッシュマイ。Yeah. Mission 3 ma, Yuki Chin so we CD gui shao like chi chan yao. Yuki chan, yu chan o chano ee CD ee, ba CD uwe mle so la tu lo nene wa. Pishin bia lai, no? Da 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 la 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 la. Yama kaza yae chito, mitwa na mlemu nae. Oh, it's coming. Oh, it's coming. Oh, it's coming.そう、それを買ってきてほしいです。CD を。これはさ、ミャンマーで有名で。もうここで聞けば誰でも分かる。なるほど。そう、ぐらいもすごい有名な。そう。別にそれぐらい簡単じゃないですか。じゃあいけるね。全然いける。やれ、写真やめ、やれ、ミャン。いいね。比較殺しになっちゃうよ。もういけるね。一発でやっちゃうよ。あ、バーマン、リュウマンメジャーのパスを見る写真をやれるぞ、ピュアラ。OK。OK、どうじゃん、ミャン。よし、行こう。CD, music stop. La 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 laCD, version day. Version day. Korea, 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 KoreaChristmas, Mark, you bring that young man to me. Christmas, Christmas. Christmas. Sign, I'll give you. Ah, so, if you like, Christmas's sign, I'll write it. Hmm, little sort of welcome that way. La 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 la
Secret mission is put since that time on Yare. ပြောရမလားပြောရခင်ဗျာကြည်ရတာဘယ်လိုလဲတော့ဘေးကိုစကိုင်နေချိန်မှာဖြစ်နေတဲ့ပုံစံလေးอ่ะအာအာဘာလို့အဲ့လိုဖြစ်နေရလဲအဲ့လေးတိကျတယ်ပြောရခင်ဗျာဘေးကဒီကတော့ဟိုဘေးကကျွန်တော်ကြည့်နေရခင်ဗျာ ချင်းနေရတယ်ကြည့်နေတာသူကမစားစီချင်လားမသိဘူးဗျာဘာလဲမပြောဘူးဗျာစားစီချင်လို့ဘေးကဘေးအမတွေလေအော်ဘေးမလေးဆိုတော့အဝေးကိုကြည့်ချောတယ်ဆက်နိုင်တယ်ဖြစ်နိုင်တယ်ဥယျာဟောရလာခင်ဗျာအဲ့နောက်ဆုံးအေးဘေးကိုကင်တော့ဘယ်လိုစားမှမသိဘူးခင်ဗျာကျွန်တော်အဲ့ကဟိုအမိုင်းရဟိုဘယ်လိုခွာပြီးတော့ဒီလိုစားတယ်ဆိုပြီးတော့အာဒေါ်လေးဘယ်လိုလဲစူးစားပြီးစားလိုက်ရတယ်ခင်ဗျာအရသာရောဘယ်လိ
ွယ်လာအရင်သဘောကျတာပဲပိန်းနေသူပိန်းနေနေသည်ပိန်းနေနေသည်ဆိုပြောတာလေစပါချန်စပါချန်များလာတော့ペイネディ、あの、だ日本語でさ、要はさ、こんにちはって言ってもさ、伝わるわけじゃん。あー、なるほどね。でも、ミャンマー語で、
ペイネーディーの発音が違ったら音が1個違うだけで全然伝わらないのはびっくりした。ペイネーディーをネネリンバーピョラね、ブロムね、ペイネーディーピョラね、ペイネーディーピョラね、ペイネーディー、ペイネーディーバイアルミョアラネネ、ミャマズが勝てたの。まぁ、ペイネーディーゴ、ピョージン、レジェン。まぁ、レジェンレジェン、ペナルティーレ、ペナルティー、ペナルティー、ジャウラ、ポロカネレ。Benedi, Benedi, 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 Benedi,曲は覚えていないと。覚えてますけど。ご本人を目の前にして覚えていないと。そうそうそう。あの女性の方。そうです。目の前にいるんですよ、今。もちろん。彼女ではない。ここにいる方ですか？彼女です。いや、知ってます、知ってます。だから、すごい緊張してたんですよ、今、会うとき。あ、なるほどね。あの、すいません、下手くそに音痴で歌っちゃって。あ、待ってし、俺ってしゃ、もう、そうだろ、ソーリーバー、あれ、たまんじゃないかな。やばれ、ため、クイシャー、トゥドアラ、ネレメ、ワンダーバレ。全然、あの、もう歌えなくても大丈夫ですよって、でも、あの、CD 見つかってよかったって。そう、だから、まあ、あれもすごく、でも、ミャンマー語よりかは簡単だったんじゃない？歌の方が。まあ、もともとね、こう、得意なミュージック、I like music ですから、そうだよね。そこはまあ、いいジャンル、当たりくじですよ。当たり。当たりってことだよね。当たりを引きました。ブルームね。ミャマズガオ、アタントムピラテサエン、ディロンレオライピロブルームね。お、シンスコピアビオウェラポビ。やばれの。そら、センディバー。センディバー。ちょっとウェブ読みやらまぼや。ちょっと紹介。အခုနေတဲ့တူတည်ချင်တာလေးရှိရဲ့ဟုတ်ကဲ့ခင်ဗျာကချင်ပစိုးရှာဟိုင်းတာလေးကချင်ပစိုးခင်ဗျာအဲ့ဒါဘာမှဘာပစိုးရှာတွေ့သွားတာလဲဘာပစိုးလဲမသိဘူးပစိုးဆိုတော့ပစိုးပဲကြားလိုက်တယ်တူတယ်အဲ့ဒါနဲ့ပစိုးတစ်ထည့်ထုတ်ပြလိုက်တာပစိုးတစ်ထည့်ထုတ်ပြလိုက်တာထုတ်ပြလိုက်တာနောက်ဆုံးကျတော့မတ်စကော့စီထဲမှာသွားပြီးတော့ကချင်ပစိုးရသွားတယ်ဟုတ်တယ်ခင်ဗျာအော်အဲ့ဒါဘာမှအောင်ဆုံးပစိုးဝေးရတဲ့ feeling လေးမေးပြပါလားဟုတ်ကဲ့မေးပါမယ်ခင်ဗျာတို့လားနော်လုံးဂျီ一番最初にこう、はい、履いたじゃん、大ちゃん。はい。そう、なんかどういう感覚でした？いや、ロンジは本当に涼しいなって思ったのがまず第一印象っていうのと。いや、いいで、いいで。うん。いや、一番いいで、いいで。いいで、いいで。おー、ルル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 ルすごいレディデラホームピューラーレウィレットカウンディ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 ズボンよりすごい開放感ありませんかってあったねあったそこでするしどこのベルいいねいいねほらなるほどいいねほらほらいいチャンネルしてるいいねまあ防衛じゃルルルルピューダウンピューラーほらでのなるほどいいねなるほどいいねあのすごいロンジを履くと心が涼しくなるねって。だから涼しくなるの。あらじゃんいいねだな。あらじゃんいいだ。こんなしゃべる。あもうブラダイキンでねピアミはでね。あら。ああ。なんでなんで。そうでのミュウブダウンちゃいでと言われるが、チーズでまれ。ありがとうございます。ありがとうございます。どうもありがとう。チーズバー。チーズバー。あくるみょ、表現してやれかおね。やったあそんぼの。でのビデオクリップ見てやら、あやめ。ပြောစရာကောင်းတယ်မပါဝင်ပေးတဲ့ Premax အဖွဲ့ဝင်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ခင်ဗျာじゃあ Freezemax の皆さんありがとうございましたちょっと一回休憩ではいチェスバーチェスバそれわらかそれデリノベアカウントデータアシセン約30トン3台ね1キッコ999チェテねインターネット3台もじゃあガドロはい貴妙チャーナー陣にお迷いでやま君のあろうとぼうとらとくしえらプレミアコーヒーもプレミアコーヒーへ PP さんへやだちゃう沼ルチャイお迷いそうコーヒーဖြင့်設定でやまဒေါတာနီဒုံမြမာပြည်မြန်မာလူရဲ့ပရီးမီးယားကော်ဖီလော်ရီယယ်ပဲရစ်မက်အဒစ်ကရှင်ပုံစံအသစ်နဲ့ကာလာရစ်မက်မကန်နီဆိုလိုအကောင်းဆုံးဆွဲရလွယ်ဆုံးအားလုံးကြမှာထင်ရှားတဲ့လှတော့မက်အဒစ်ကရှင်
L'Oréal Paris. အားလုံးနဲ့ထိုက်တန်ဆုံးပါ。またしっかり検察して。あ、どうですか。やりました。大学病院の医局は弱体化し。なんなら私やりましょうか。外科医大門みち子。私失敗しないので。啊不用了 OK 啊我也是激动啊我也是激动啊我也是激动啊有点哦哦多少里哦 UFM 哦 OK 就是你要讲话你看看你要拿来看什么 OK 你拿来问他路面哦对吧不要不要不要困别人哦多少里多少里我们地方先有多少我也不安算了我也不会讲不知道多少人不知道多少人哪里买都加了给你我也不安算了我来打包了我没有我独立是这样的口吧妈妈口口骂人口口这样的口里亚来顾飞我在这里睡的时候 OK 二叔レッスンの設備はるし、ちょっと食べるの、ちょっとかな、なめるの。オッケーわ。やびの。ギリギリバン。オッケーさ。の。しまった。え。次は天候がいいか。ねえ、やんこ。あれ。おお。あ。お、ウェイ。もうあれ、どうとこやと、ダンスをやるの。哦，助理，奶奶的，我的老板，给他看看看，这样吗 ？OK， 我做那什么设备的吧，我把车当作海。那什么设备没有来哩？嗯，有可能就是没去没洗啦，不，俺那家伙的。看这些啦。我保护他，你来了，我们那他的家里说他们拍照，拍了这张，抓不到。哇，那啥，他比我是，给啥把车当？他多没睡觉。OK。喂，喂，我来不了，我来不了，你那里偷偷把他偷偷把他来，我不要他来，我不要他来干。哎，老刘，今天咱讲讲么子的？我来，我那是今天六八了，偷来我，确实。看，我是哪嘛的？怎么样？偷来。watching watching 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 冇攰咧，卡埋嗱，卡埋咪揸過佢咪，做乜咧？佢 baby， 我哋 no sir baby。我唔知嘛咧，我比如你咩 star 呀，嗰度 star 呀，嗰度咩，嗰度成日嗰度咩男嘅。你咪玩咪咯，得。OK OK。啊，男唔算咧，男唔算，做咧你咪啲啊，高冷啲嚟嘅咩？嗱，你咪咪露得卡咪對佢咁樣嘅。咁你老實男。你啊，玩到你啊嘛咧，咁你又你成點樣？嗯，我打咗咗咗咗咗，哦 ，selfie 呢個 spell 嚟講，嗱，嗱嗱嗰個嗱。咖啡杯拿了，咖啡。一下就要是超短了，是哪？你看那边啥了 ？OK OK。那里方便吗？那，那那那里边？那里边。搞啥子？跑到哪门路呢？那个？哪门路？我咖啡搞到明年嘛，嘎嘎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 啦！咖啡阿鲁啥个哩？我咖啡老用啊。妈呀，干不拉地下搞了，怎么样？伊老一个三不六，怎么样？嗯，三不六就是那个枪里面嘛呀。这枪里面嘛，狗把呀呗。我不要，不要，那就那个。那是亚比。亚比喽。刚出来的。亚比，不，我看准了。哦，六六八啦，哦，六，那上面可以做到飞了，六。都哩，我今年阿哩嘛，是没查哩三六片，喏，三，六八，嗯，
Okay. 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 Okay.我好心心我好心心我的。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 我不知道你了我不知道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 了Hey, phong mê rêu ngã ra phía ông lúc giam mê nó. What? Hỏi đi mặt sáng chết. Hỏi đã đàn nằm bè. Toby, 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 Toby,新度ランチにマーキープレミアバリスタ3ワンフューチェンエティガータバワーコフィーシシイヤダネセンテディプチョセムリビニャオンパンセタロテンピアラセディコフィーネヤダオトゥムトゥアンビスワネババナピーサイネスコサイネガウェイユヤシネバビLaurier Paris, Matt Addiction. Bonza Athene, Coleridge, Matt McCanny. Solo Gonzo, Swaya Luizon. Alun Jama, Tinshale Lado. Matt Addiction, Laurier Paris. Alunet, Titan Zoma.ไอรีนเย่ตะชินีเทมามาไอรีนเย่คันซะเนะตักเซนเนะชินีตะบุหลามะซูปะเฉิงหูละหอซูปะเฉิงมาเรดิเนี่ยบลูตะชินีซูไปมาละคะเนี่ยไอรีนเล่ยยังม้งเนพี่รออาล้งเล่ยม้งเมลูเทินนาบ่เนาะม้งเตอฉิอตุซะตะชินีซูปะเฉิงมาเรเกอะราซะรอชิน้าท่องจายอ๋อเนาะไอรีนซิมามี่เย่ม้งเตอฉิอตุI'm not sure if you're going to be able to do it.
マジか。停電です。ミャンマーにはよくあることです。